in lilo di ali yalabi tarapia I pono di tin poma potole ne di tu tatto mo mai di ne ji pon lan do le tin poma pono tin sha le ကျားရဲ့ကောင်းကြီးဝင်ကရရှိဖို့ရန်အတွက်စက္ကစုတောင်းပြီးတော့ဖြစ်ပါတယ်။စူတောင်းရောင်းချင်းမှုခုပဲချေတော့အော်ဝေးနာမတော်ကြောင့်ဝေးနာမတော်ကူချင်းမှုပြန်အမိမှုဒီမြန်မာရရှိတော်ကြပါလေ။မြန်မာတို့ကံတန်းဒီကိုရရှိတဲ့ရုပ်စတိုင်ကိုရရှိ။ ဒီမှာလာရောက်ပြီးအားပေးကြတော့ရရှိနေမှာတို့ချင်းမှုရရှိလာတော့မှတ်စ်အားပေးလို့ဆောင်းကြီးပြန်တော့ဆောင်းကြီးဆောင်းမှုရရှိသည်။ဒါကြောင့်ဆောင်းမှုတို့ကြောင့်ဆောင်းကြီးကမှာမင်းတို့ကိုတည်ပြီးမှာကဲတင်တော်မူသောဂေဒီပါရှိရှိချင်းရမှာတို့ဆောင်းကြီးဆောင်းကြတယ်။စက္ကစုတောင်းလာတဲ့ဆရာဆရာဆရာတို့ဝေကျစ်စတဲ့နေအာဒီမှာရှိနေတဲ့လူတွေကိုတည်ငါမှနှစ်ခုပြောချင်ပါလေ။ ပထမတစ်ခုကပါလဲဆိုတော့ဒီနေ့တရားမဟောပါဘူးလို့နော်ဒုတိယတစ်ခုကနောက်တစ်ခုကပါလဲဆိုတော့အလှူငွေလည်းမကောက်ပါဘူးလို့ဘာမှမစိုးရိမ်ပါနဲ့လို့စိတ်လွတ်ကိုလွတ်ပြီးစီစဉ်တဲ့မှာပါဝင်ရအောင်လို့နော်ဖိတ်ခေါ်ချင်တယ်အစီအစဉ်ကတအားကောင်းတယ်ခဏလေးနဲ့ပြီးသွားတယ်ပြီးတော့ဒီမန်းတော်မတိပဲနဲ့ပြီးွားမဲ့အနေထားရှိတယ်ဒီတော့အဆုံးထိထိုင်ပြီးတော့မှပါဝင်ရအောင်လို့နော်ပထမဆုံးအနေန
Thank you.
ကျေးဇူးတင်ပါတယ်ကျွန်တော်တို့ကိုဆင်ញဲနဲ့ချစ်ပြီးတော့မှာမြဲတဲ့ဆောက်မှာပြီးနေတယ်ဒီကူတော့ရှိတယ်ဟဲ့သူကကျွန်တော်နဲ့မြဲတဲ့ကေမပြီးနေတယ်ဒီရှုခရစ်တော်ပဲဆိုတဲ့ချင်းအဖြစ်ခေါ်အပ်ပေးသွားတယ်ဖန်စီကိုလည်းသူကကျေးဇူးတင်ပါတယ်တော်냐ဝင်ရမယ်အဲ့ဒါကျွန်တော်ရဲ့ခေမှာဒါကြားလေးတွေအတွက်အောက်ဖို့ပါဘူးမတိတဲ့လူတွေအတွက်ပြောတာအတ္တနဲ့မဖြစ်နိုင်ဆ
ဒီလိုခေါ်လာခြင်းအချင်းမိတ်ဆွေရဲ့သက်တာမှာကိုယ်ကိုယ့်ရဲ့တငယ်ချင်းကိုဖျားနဲ့နီးစီတဲ့ခွင့်ရပြတာမှာဖြစ်တယ်။နောက်တစ်ခုကကျွန်တော်အဲ့ဒီနေ့အတွက်မနက်စာနဲ့မစားလာနဲ့တဲ့။အဲ့ဒီနေ့မှာကျွေးဖို့အတွက်စင်တဲ့ဒီနေ့20ထဲမှာပါတယ်တဲ့။ဒီမှာကြည့်ဒီနေ့20ထဲကနေနောက်တစ်ရက်သမီးစားဖို့မနက်စာ9:00ပါအထူးစပယ်ရှယ်ပြင်ပေးထားတယ်။ဒါတော့ရှင်းလာပိုင်း12ရက်နေ
ဒီချိန်မှာစီစဉ်နံပါတ်3ရဗုဒ္ဓပြန်တောင်းမှာရှိတဲ့လူငယ်တွေကနေအကအဖြစ်ခေါ်အပ်ပြီးသားမှာဖြစ်ပါတယ်သူတို့ကမဲ့ action ဆောင်ရဲ့ချင်းနာမည်က hallelujah ဆိုတဲ့ချင်းနေဖြစ်ပါတယ်
ရရှင်နာကျွန်တော်တောင်မအောင်ဆုံးခဲ့ဘူးဆိုရင်အချိန်တည်းလည်းမဖြစ်တဲ့ဖျားရှင်နဲ့အတူရှိပြီးခုတော့အရန်တရားပဲဝမ်းမြောက်ခြင်းရပြီလွတ်မြောက်ခြင်းရပြီဆိုတဲ့အတိတ်ပဲကျန်တဲ့ခြင်းဖြစ်ပါလေဆန္ဒခြင်းဖြစ်ပေါ်နေတာThank you.
ये गुंडों चिमनों मार्च डे सुने चांगो तो जा चिमाने चंदे लुट रहा ना मैंने ठीक बोला ने
ဒီချိန်မှာဖတ်တမစလူငယ်များကနေ the power of your love ဆိုတဲ့ဒီချိန်ရဲ့အဖြစ်ဒီရုပ်ဖို့အားပြတော်မှာဖြစ်ပါတယ်စာသားကိုနားဆင်ရင်ကတာလေးကိုကြည်ညိုနေခွာယူရအောင်
ဆောင်ကချင်းအပြည့်ကအချင်းအပြည့်အကအပြည့်ဘုံတော့ကခွန်အပ်ပေးသွားတယ်အာသမစ်ဒုညာများဒီအခွဲအခွဲကိုလည်းပဲထူးဝဲကျေးဇူးတင်ပါတယ်လို့နော်
ကြောင့်မသူအောင်ပေးချတယ်။ခင်ထွတ်တော့ကလည်းကျွန်တော်တို့ကိုပြောထားပါတယ်။ကျွန်တော်တို့ကလောကရဲ့အရင်ဖြစ်တယ်၊စားဖြစ်တယ်။အခုမိမိခါတာအကားမိထားတာပုံကို။ညီသာတတ်ပါစေ။ဟောဟုတ်ပါဘူး။အာကျွန်တော်တို့စီမံရှိထားတဲ့ကျောင်းကျင်ကကျွန်တော်တို့ကိုပေးထားတဲ့ကျောင်းရဲ့ကျောင်းကိုပြီးတဲ့ကိုကြီးကိုသွေးတွေဒီယာတွေကိုကျွန်တော်တို့ကအသုံးပြုဖို့လိုတယ်။ကိုစီမံရှိနေတဲ့ကိုကျွမ်းကျင်တဲ့နေရာနဲ့ဘုရားအတွက်ဆက်ကပ်မယ်ဆိုလို့ရှိရင်ကျွန်တော်မိတ်ဆွေတစ်ထဲမှာခြံထားတဲ့ပြောင်းတဲ့နေလို့ပဲအလင်းရောင်လေးထွက်လာမှဖြစ်တယ်။ဒီအလင်းရောင်ကဘုရားရှင်ကိုပုံထော်ပြနိုင်တဲ့အလင်းရောင်သူပေးထားတဲ့အရာအဖြစ်ကျွန်တော်တို့ကပြန်လည်ပြီးသူ့ကိုမြင်စေဖို့ရန်အတွက်ပေါ်ပြဖို့ရန်တိုက်တဲ့အချက်ဖြစ်ပါတယ်။ဒီချင်းလေးကိုခေါ်ယူတဲ့အချိန်မှာကျွန်တော်တို့ရှိနေတဲ့နေရာမှာကျွန်တော်တို့ဆီမှာဘုရားသခင်ပေးထားတဲ့အစွမ်းစားအဖြစ်ဘုရားသခင်အတွက်ကိုပိုင်နဲ့ကိုနိုင်တဲ့အနေထားကနေဘုရားကျောင်းအရင်းကိုတင်းစေဖို့ရန်အတွက်ကြိုးရပါတယ်။ Carry your candles to the chinning up in the town near my ဒီကိုလိုချီးမွမ်းတော့ဖြစ်ပါတယ်။အာမူးလုံးမူးမမေအောင်ခိုင်နာကြတော့အသက်ကိုဖြူဖြူရှေးကြဖြူဖြူရှေI'm not afraid to die.
ကျေးဇူးတင်ပါတယ်ကျွန်တော်ကလည်းပြောပါတယ်ဆက်သွင်းဝင်ကြတော့ကျွန်တော်ရဲ့အမိဖြစ်တယ်ကျွန်တော်စီမှာရှိနေတဲ့ပြန့်ကင်ပေးထားတဲ့အစွမ်းစတွေကကျွန်တော်တို့လက်ထဲမှာခြင်ထားတဲ့ပြောင်းတိုင်းတို့ပဲတဲ့ပြန့်ကင်ကိုဆွတောင်းရင်းနဲ့ကျွန်တော်တို့စီမှာရှိနေတဲ့အစွမ်းစတွေနဲ့ဝိညာဉ်တော်ရဲ့လမ်းပြမှုအပြင်ခုလိုမှောင်နေတဲ့လောကကြီးထဲမှာကိုရှိတဲ့နေရာမှာအကူညီမဲ့နေတဲ့လူတွေအားငယ်နေတဲ့လူတွေတတ်ဆုံးနေတဲ့လူတွေကြားထဲမှာကိုစီမှာရှိတဲ့အနည်းရောက်အဖြစ်ပြီးမြနိုင်ဖို့ရဲ့အတွက်အချင်းလေးအဖြစ်ခွန်အားပေးတော်တာဖြစ်ပါတယ်ရောက်စီတိုင်းကိုရှိတဲ့နေရာမှာကိုစီမှာဖျားသိမ်းပေးထားတဲ့အင်းကိုနင်းနိုင်ဖို့အတွက်ဆက်သွယ်ပြီးကြိုးစားသွားကြရအောင်လို့ဒီချိန်မှာတော့ဆန်ဒစ်ကူကြီးတဲ့စောင့်နေတာလည်းကြာပြီဖြစ်တဲ့အတွက်ဆန်ဒစ်ကူကြီးတဲ့ကနေဒီဒီကောကအဖြစ်ခေါ်အပ်ပေးတော်မှာဖြစ်ပါတယ်ဆန်နစ်ကူချီတန်းတွေကိုဖိတော်နာမှာလည်းပြခေါ်ပါတယ
intention ကနေဒုပင်တိုင်းကိုလို့ချင်းမချင်းအောင်ဖြစ်ခေါ်ပြီးတော့မှဖြစ်ပါတယ် intention ရဲ့နောက်မှာဒုပင်တိုင်းတစ်ချက်တော့မဟုတ်ဘူးအကအားချက်ခေါ်ပြီးမဲ့လက်ရှိရဲ့
now when they are when they are saying that they are trying to get into a good job, they are going to be able to get a good job. But when I am, they are going to be able to ดีเช่นมาโมเดลชูอัพเจ้าเดี๋ยวสักตอนมาเช็คมาเลยจนเราเลิกคุกดีดีเรามาโมเดลชูมาดีเช่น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 
I'm
ကနေ့ကဒီမြောင်လို့ကျွန်တော်လက်ချလို့ရှင်မြောင်လက်ကမနိုင်အောင်နော်အားလုံးကိုမချစ်ပြီShe is your good, I say child